တနင်္လာတိုင်းဒေသကြီးတဝဲခရိုင်လောင်းလုံကဲယူရန်ကြောက်တွင်းကျွာအနီးမှာရှိတဲ့ကန်းကျေပေါင်မြေဧက380ကိုနိုင်ငံတကာအဆင့်မီခရီးသွားလာရေးလုပ်ငန်းနဲ့ဟိုတယ်စီမံကိန်းတွေဆောင်ရွက်ဖို့ကုမ္ပဏီတစ်ခုကရှောက်ထားလာမှုအပေါ်မေလ31ရက်နေ့အထိကန့်ကွက်လွှာခေါ်ယူထားတယ်လို့သိရပါဗျ။ကြောက်တွင်းကျွာအုပ်စုကြောက်တွင်းကျေးတိုင်ပြင်ကွင်းမှာရှိတဲ့ဧရိယာဧက380ရှိတဲ့မြေလွတ်မြေလက်နဲ့မြေရိုင်းမှာနိုင်ငံတကာအဆင့်မီခီးသွွာလာရေးလုပ်ငန်းအပန်းဖြေဝန်ဆောင်မှုလုပ်ငန်းတွေရေပေါ်ရေအောက်ကစားကွင်းတွေနဲ့ဟိုတယ်စီမံကိန်းတွေဆောင်ရွက်ဖို့အတွက်နန်းရီမွန်အောင် Chance Company Limited က Managing Director ဦးဆိုင်မြွင်းကလုပ်ကင်ခွင့်ရရှိရေးလျှောက်ထားလာတာကြောင့်မေလ31ရက်နေ့အထိကန့်ကွက်နိုင်ကြောင်းလောင်းလုံမြို့နယ်လေယာမြေစီမံခန့်ခွဲရေးနဲ့စီးရင်အင်းဦးစီးဌာနကကြေညာထားခဲ့တာဖြစ်တယ်လို့သိရပါတယ်။အခုလိုစီရနေကနိုင်ရင်ငောင်းလာ2019ကနေကြာဆက်ဖွဲ့ထားရဲ။ဟုတ်။ဟိုကံကွယ်လောက်ကုန်ပေရာဟိုသုတ်ဆက်ပြင်းငောင်းလာ2019မှာကုန်ပေ380ကြီး380哦都要困难是。对交对都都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 哦มีที่ซีเนี่ยเนี่ยอาญาปิดตัวเนี่ยผ่านเนี่ยหยองเนี่ยเนี่ยสวยรูปป่าเลยนี่ล้นแต่รอนี่กูกูจะนี่พี่รอกับกูแล้วไม่เตล่ะเตียหยองรอล่ะซึ้งๆอ่ะสิอ่ะอืมเคอกูล่ะเสร็จล่ะพี่ล่ะไม่ได้ยายตัวรู้ไลฟ์แมนนี่กับกูกับกูบ่าเลยอ๋อกูกับกูบ่าเลยบ่มีตัวรู้กับกูอ่ะแม้ว่าตัวรู้เออแล้วแม้ไปซะเลยโอ้กับกูอ่ะแม้ว่ากับกูจ้ะสกูรู้ว่าพอซะไม่เคยอ่ะตัวรู้ไลฟ์แมนนี่โอเคๆๆไปช่วยจ่ายค่าก๋วยเนี่ยอ๋อแล้วค่าก๋วยก็จะซื้อโคตรไอ้ค่าก๋วยเชฟป้อมหมอมุติเนี่ยตัวขยายโอ้ไอ้ดาค่าก๋วยว่าบางนี่ค่าเล็กๆอย่างเช่นเราซื้อค่าเปรตด้วยดาก็จะลักค่าก๋วยอาเจซื้อโคตรเต็มๆไปเลยนี่နန်းရီမွန်အောင် Chance Company Limited ကရှောက်ထားခဲ့တဲ့မြေနေရာဟာကြောက်တွင်းကန်းကျေနဲ့စင်တော့ကန်းကျေအကြားမှာရှိတဲ့ကန်းကျေပေါက်မြေနဲ့ဥယျင်ခြံတွေဖြစ်ပြီးအဲ့ဒီမြေတွေအတွက်ပြီးခဲ့တဲ့2018ခုနှစ်အတွင်းကကုမ္ပဏီကဒေသခံတွေထံကနေတဆင့်စည်ရန်ပေးပြီးဝယ်ယူထားပြီးလက်ရှိမှာတော့ဒေသခံတွေနဲ့မြေဝယ်ယူထားမှုအတွက်ပြဿနာတချို့ရှိနေကြောင်းအဲ့ဒီအတွက်ကုမ္ပဏီနဲ့ဒေသခံတွေညှိနှိုင်းနေဆဲဖြစ်ပြီးအဆင်မပြေပါကကုမ္ပဏီရဲ့ရှောက်ထားမှုအပေါ်ကန့်ကွက်သွားဖို့ရှိရလို့ဒေသခံတွေထံကသိရပါဗျ။ရပောင်း30အတွင်းမှာကုမ္ပဏီဘက်နဲ့ညှိလို့အဆင်မပြေဘူးဆိုရင်တော့ကန့်ကွက်စာတင်ဖို့အစီအစဉ်ရှိကြောင်းလက်ရှိရောင်းထားတဲ့သူတွေကိုဆွေးနွေးပြီးသူတို့ရဲ့လိုအပ်ချက်နဲ့ကုမ္ပဏီကလုပ်ပေးနိုင်တဲ့အတိုင်းအတာကိုသွားညှိပြီးမှကန့်ကွက်ဖို့လုံသင့်မလုံသင့်စဉ်းစားသွားမယ်လို့ကြောက်တွင်းကျေးရွာအုပ်ချုပ်ရေးမှူးဟောင်းဖြစ်သူဦးမောင်ဦးကပြောပါရယ်ကုမ္ပဏီကရှောက်ထားခဲ့တဲ့မြေဧက380လုံးမှာဒေသခံရွာသားတွေရဲ့ဓမ္မဦးချစိုက်ပျိုးလုပ်ကင်ရနေရာတွေဖြစ်ပြီးကုမ္ပဏီနဲ့အပေးယူစာချုပ်ချုပ်ဆိုခဲ့စဉ်ကတေဧကကိုငွေကျပ်330နှုန်းနဲ့ဆုံးဖြတ်ထားခဲ့တာဖြစ်တယ်လို့လည်းဦးမောင်ကပြောပါရယ်